တောင်ကိုရီးယားနိုင်ငံကူမီမြို့မှာအနာသိန်းစစ်ကောင်စီစန့်ကျင်ရေးဆန္ဒပြပွဲနဲ့ဂွန်ကျူးကြီးမြို့မှာလည်းຫນွေဦးရမုံငွေထောက်ပို့ရေးခြေလုံးပြောင်းပွဲတွေကိုကျင်းပခဲ့ကြပါတယ်။မောက်ဒူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။တောင်ကိုရီးယားနိုင်ငံကူမီမြို့ရောက်မြန်မာတွေနဲ့အတူစစ်ကောင်စီစန့်ကျင်ရေး21ရက်ကြာလမ်းလျှောက်ဆန္ဒပြနေကြသူတွေပါ။လာရောက်ပူးပေါင်းဆန္ဒပြခဲ့ကြတာပါ။တောင်ကိုရီးယားနိုင်ငံကူမီမြို့မှာပေါ့နော်။ဘူဆန်တူစိုးတန်ယုံစိုးမျိုးစခွေးတန်ယုံရှိသည့်21ရက်ကြာချီတက်လမ်းလျှောက်စန္ဒပြနေတဲ့တက်ကြွလှူရှားသူတွေကိုဝင်းရံရင်းနဲ့ဘုံဘုံတို့ဘူးပြီးညို့မှာဆရာနာသိမ့်မှုအလိုမရှိဆန့်ကျင်ကြောင်းစန္ဒပြပွဲကျင်းပနေရခြင်းဖြစ်ပါတယ်ဒီပွဲကနေဘုံဘုံပြောချင်တာကတော့ပြည်သူလူထုကိုမငဲ့ညာတဲ့ဤသူကိုမစိုးဤသူအဖွဲ့အစည်းကိုမစိုးဝိုက်ကောက်လောက်ရမယ်ဒါပဲပြောချင်တယ်ဒီမှာရှိနေတဲ့ကိုရီးယားနိုင်ငံသားတွေကလည်းမြန်မာရေးကိုစိတ်ပါဝင်သွားတာကူညီနိုင်ရေးကိုရီးယားအစိုးရကိုရီးယားလွတ်တော်နဲ့ကိုရီးယားလူ့အဖွဲ့အစည်းကမြန်မာရေးကိုဆက်တဲ့ပုံစံရေးဆောင်ရွက်နိုင်ရေးကူညီပေးတဲ့ရေးနဲ့နိုင်ငံသီးသီးကလည်းမြန်မာရေးကိုဒီလက်မကပုံမွေးရေးဆောင်ရွက်နိုင်ရေးအစိုးရအချက်တွေနဲ့ကျွန်တော်တို့တောင်းဆိုပြီးတော့သူလမ်းလျှောက်နေကြတာဖြစ်ပါတယ်အဲ့ဒီလမ်းလျှောက်ချစ်တဲ့ဆန္ဒပြရတယ်ပေါ့နော်ကျွန်တော်တို့ဒါရဲဘော3ယောက်ထဲကကျွန်တော်တို့မြင်းကျဲ generation တဲ့ group ကကျွန်တော်ရဲဘော line group ဖြစ်ပါတယ်ကျွန်တော်တို့အခုဘူမီမြို့ကိုရောက်လာပြီပေါ့နော်ဘူမီမြို့မှာကျွန်တော်တို့အချမ်းပတ်ဆရာနာရှင်စနစ်ပြုတ်ချဖို့အတွက်ဘူမီဝဲခွံရေခုဒီအနီးနားတစ်ဝိုက်ကရဲဘော်တွေနဲ့အတူကျွန်တော်တို့ဆန္ဒပြပွဲအခုဟောပေါ့နော်ဆန္ဒပြချစ်တဲ့ပွဲလုံးနေဖြစ်တယ်ပေါ့နော်အလားတူတောင်ကိုရီးယားနိုင်ငံဂွန်ဂျူးကြီးမြို့မှာလည်း NUG PDF စီးရီးယားနေအတွက်ຫນွေဦးဒေါ်လာရေးရံမငွေထောက်ပို့ရေးချင်းလုံးပြိုင်ပွဲကိုလည်းဒီပိုင်းနဲ့ကျင်းပခဲ့ကြပါတယ်။နှုတ်ဆက်ပါတယ်မင်္ဂလာပါ။မင်္ဂလာပါ။ဘုံဘုံဒီကနေ့ဝမ်ဂျူဂျီရံမငွေထောက်ပို့နိုင်ရေးဖလားချင်းလုံးပြိုင်ပွဲမှာစကားပြောခွင့်ရတဲ့အတွက်အမတ္တမဝန္တာပီတီဖြစ်ရပါတယ်။ໂຍມຄຸນະເຊເຕັງດີບີເນໂຍມເປັນກອງເຈດີໂຍມລະໂຍມຄຸນະເຊເຕັງດີບີເນကျွန်တော်ကတော့ MFDFC ရဲ့ဒုတိယဥက္ကဋ္ဌဖုံးဖြစ်ပါတယ်ဒီနေ့ကျွန်တော်ကဒီနေ့ဆိုရင်ကူမီမျိုးရဲ့ဆန္ဒပြပွဲမှာလာရောက်ပူးပေါင်းခြင်းဖြစ်ပါတယ်တို့ဒီလမ်းလျှောက်ဆန္ဒပြသမိတ်ကနေပြီးတော့အခုဆိုရင်တက်မဲ့ပေါ်လာရဲ့ရဲဘော်တွေလည်းရှိတယ်နောက်ထပ်နေရာတွေမှာလည်းကျွန်တော်တို့အစည်းအဝေးနဲ့အားကြီးနဲ့ပေါ့နော်ကျွန်တော်တို့ရသောများသောဤလည်းထပ်လုပ်ဖို့ရှိတယ်ဒါကြောင့်ဒီရုံးဆောင်ကိုဆက်ပြီးတော့ဆင်နွှဲနိုင်ဖို့အတွက်ကျွန်တော်တို့ဒီကတောင်ကိုရီးယားရောက်ပြည်သူရဲ့အာဟာကိုနိုင်ငံတကာကပြည်သူရဲ့အာဟာကိုကျွန်တော်တို့အပြည့်အဝကိုကျွန်တော်တို့လုပ်ပါတယ်တောင်ကိုရီးယားနိုင်ငံရောက်မြန်မာလူမျိုးတွေဟာအခုလိုဆန္ဒပြပွဲတွေအားကစားပြိုင်ပွဲတွေပြင်ຫນွေဦးဒေါ်လာရေးနဲ့ရှစ်ချောင်းဒုက္ခဒေတွေအတွက်ရံမုံငွေရုပ်ရှင်ပြပွဲတွေကိုလည်းပြုလုပ်ကြလိမ့်ရှိပါတယ်ခင်ဗျာကျွန်တော်မောင်ဒူပါSuppose it, I don't